မင်္ဂလာပါ experience share မှာကြိုဆိုပါရစေအခုအများပေးခြင်းတဲ့အကြောင်းလေးကတော့ဒီ passport ရှောက်ဖို့အတွက် online ကနေ booking ယူတဲ့ပုံတွေကိုဝင်များပေးမှာဖြစ်ပါတယ် okay ဒီချက်ကြည့်လိုက်မယ်ဒီမှာကျွန်တော်တို့ browser တစ်ခုကိုအဆင်ပြေတဲ့ browser ပေါ့နော်ကိုကြိုက်တဲ့သုံးတဲ့ browser တစ်ခုဖွင့်လိုက်ကြိုက်တဲ့ browser တစ်ခုဖွင့်လိုက်ကျွန်တော်ကတော့ဒီမှာ Indigo mode လေးနဲ့ပဲဖွင့်လိုက်မယ် okay ပြီးသွားလို့ရှိရင် description ထဲမှာဒီ link လေးထည့်ပေးထားတယ်ဒီ link လေးကိုနှိပ်ပြီးတော့တွားပါနော်အဲ့တော့ဒီ link လေးကို copy ကူးလိုက်မယ် description ထဲမှာတစ်ခါလဲတန်းနှိပ်ပြီးတော့တွားလို့ရမယ်ပြီးတော့ enter ဖောက်ချလိုက် okay ဒီမှာလက်မှတ်လျှောက်ဖို့အတွက် website နေရာရောက်သွားမယ်ဒီမှာလျှောက်ထားရဆိုတော့နှိပ်ပါနော်မနှိပ်ခင်မှာဒီမှာကြည့်လိုက်မယ်ဆိုရင်ဘာတွေလုပ်ရမလဲဆိုတော့ပြရမယ်နော်နေ့ရက်အချိန်ယူရမယ်အချက်လက်ဖြည့်ရမယ်ပြီးတော့ appointment letter ယူရမယ် appointment letter ဆိုတာက print ထုတ်မထုတ်လို့ရှိရင် email ကနေပြီးတော့ပို့ပေးလိမ့်မယ်ဒီဥစ္စာတွေကိုယူရမယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒီမှာသိရှိရမည့်အချက်များဒါတွေဖတ်လို့ရတယ်နော်ကုန်ကြမ်းမည့်ဟုတ်စာတွေဒီမှာအကုန်ကြည့်လို့ရတယ်တစ်လျှောက်ထားရန်ပျက်စီးလျှောက်ထားရန်ဒါနိုင်ငံသားမှာပျက်စီးတဲ့ဥစ္စာတွေပေါ့နော်ဒီမှာ detail ဖတ်ကြည့်ပေါ့နော်ဒါအကုန်ဖတ်လို့ရတယ်ကိုကဘာအတွက်လုပ်မှာလဲဆိုတာကိုလည်းဒီမှာကြည့်လို့ရတယ်နော်ပြီးချေလားပြီးပြီလားဒါတွေစရှိရည်ကြည့်လို့ရတယ်ထောက်ထားရကြည့်လို့ရတယ်ဘာတွေပါရမလဲပေါ့နော်ဒါလျှောက်တဲ့နေ့ကြလို့ရှိရင်နော်တင်မောသားဆိုရင်ဘာပါရမလဲစီးပွားရေးအတွက်ဆိုဘာပါရမလဲဒါမှမဟုတ်ကြီးပါအလုပ်ကိုင်းအတွက်ဆိုလို့ရှိရင်ဘာတွေပါရမလဲနော်အဲ့ဒါတွေပါရမယ်ပုံမှန်အားဖြင့်တော့သူပါတဲ့ဟာတွေကိုကြည့်လို့ရတယ်နော်ပြီးသွားရင်ကိုလိုချင်တာတွေကိုသိချင်တာတွေဒီမှာဖတ်ပါတော့ဖတ်ပြီးသွားလို့ရှိရင်မလျှောက်ခင်မှာဒီမှာ requirement document ဆိုတာလေးရှိသေးတယ်နော်ဒီမှာလည်းကိုသိချင်တဲ့စာရွက်အချက်လက်တွေကိုဖတ်လို့ရတယ်နော်ပြီးတော့ passport အတွက်ဒါတွေအဓိကဒီကြည့်လို့ရတယ်နော်โอเคရပြီဆိုရင်တခါတန်းလျှောက်ကြည့်မယ်လျှောက်ထားရန်ဆိုတာလေးကိုနှိပ်လိုက်မယ်โอเคဒီရောက်လာပြီဆိုလို့ရှိရင်ဒီမှာပထမဆုံးမှာရန်ကုန်မယ်နော်ရွေးလို့မရဘူးရန်ကုန်တစ်ခုပဲရှိရဆိုတော့ဒီမှာလျှောက်ထားတဲ့လက်မှတ်တွေဘာတွေလိုတာဒီမှာလည်းထပ်ကြည့်လို့ရသေးတယ်နော်ဘာတွေလိုလဲဆိုတာကိုဒီမှာ detail ကြည့်လို့ရတယ်ရုံးပိတ်ရက်တွေကြည့်လို့ရတယ်ပြီးတော့ဒီမှာတစ်ချက်နှိပ်လိုက်မယ် click တစ်ချက်နှိပ်လိုက်မယ်ဒီမှာရက်လေးတွေကိုထောက်ကြည့်လိုက်မယ်ဒီလိုနီးနေတာဆိုလို့ရှိရင်တော့အချိန်ရွေးလို့မရဘူးပြည့်နေတဲ့ဥစ္စာတွေဖြစ်နေနော်အဲ့တော့ဒီလ30တစ်ဆိုရင်နှိပ်ကြည့်လိုက်လို့ရှိရင်လည်းရမှာမဟုတ်ပြည့်နေအဲ့တော့ဘယ်တော့မှရမလဲဆိုတော့လိုက်ရှာပေါ့โอเคမရဘူး30ရက်လောက်နှိပ်ကြည့်မရဘူးအကုန်လုံးရက်တွေကပြည့်နေနော်ဒီလိုနီးနေလို့ရှိလို့ရှိရင်အဲ့ရက်တွေကမရတာဂျွန်တော့မရတော့ဆိုဇူလိုင်သွားကြည့်မယ်ဇူလိုင်1ရက်ဆိုရင်ဒီမှာလည်းမရဘူးအဲ့တော့9ရက်လောက်ကိုနှိပ်ကြည့်မယ်9ရက်လည်းမရဘူး10ရက်လည်းမရဘူး17ရက်โอเค17ရက်မှာဆိုဒီမှာအစိမ်းအောင်လေးပြတယ်အဲဆိုရင်ဒီလို click လေးနှိပ်လိုက်ပဲရွေးလို့ရတယ်ဟိုကဘယ်အချိန်သွားနေတာလဲ17နာရီထိုးနော်12နာရီထိုး click လေးနှိပ်ပြီးတော့ရွေးလို့ရတယ်အဲ့တော့ကိုရွေးမယ်ဆိုရင်ဒီလိုလေးနှိပ်လို့ရတယ်ဒီလိုဇီရိုတွေအနီရောင်တွေပေါ်နေတာလူပြည့်သွားရွေးလို့မရတော့နော်အဲ့တော့ကိုက17ရက်မကြိုက်ဘူးဆိုရင်73ရက်ပေါ့ဒီလိုရွေးလို့ရတယ်နော်အဲ့တော့73ရက်မကြိုက်ဘူး14ရက်မှသွားမယ်ဆိုလဲ14ရက်မှရွေးလို့ရတယ်ဒီလိုအစိမ်းဖြစ်နေမှရွေးလို့ရမယ်အနီဆိုလို့ရှိရင်ရွေးလို့မရဘူးခုတော့မှဒီဇူလိုင်ထဲမှာရတယ်အရှိကဂျွန်ထဲမှာမရတော့14ရက်ဆိုရင်လည်းရတယ်15ရက်ဆိုရင်လည်းရတယ်ဒီလိုအစိမ်းရောင်တွေပဲရမယ်ဒီလိုအနီရောင်ဆိုလို့ရှိရင်token ပြည့်နေပြီအဲ့တော့ရွေးလို့ရမှာမဟုတ်ဘူးအဲ့တော့ကိုကြိုက်တဲ့နေ့တစ်ခုပေါ့နော်အစိမ်းရောင်ရတဲ့နေ့အဲ့တော့လူရွေးလို့ရတဲ့နေ့ကိုနှိပ်ပြီးတော့ရွေးမယ်ပေါ့နော်ဒီမှာတော့ကျွန်တော်ကဘယ်ရက်ကိုရွေးရမလဲ17ကညနေပိုင်းရောက်သွားပြီဆိုတော့73ရက်ပဲရွေးလိုက်မယ်โอเค73ရက်နေ့မနက်8နာရီပဲရွေးလိုက်မယ်နော်ပြီးသွားရင်ဒီမှာတော့1ပဲရွေးလို့ရမှာ1ပဲဒီမှာလုံခြုံရေးအတွက်ပုံစံပြထားသောစာကိုရိုက်ပါဆိုဒီစာကိုရိုက်ခိုင်းတာနော်ဒီ HS ဒါလေးရိုက်ခိုင်းတယ်အဲ့တော့
S Z G 69ပြီးသွားလို့ရှိရင် next နဲ့သွားမယ် okay အဲ့တော့လျှောက်ထားမြည့်ရက13ရက်9လ2022လျှောက်ထားမြည့်ချိန်က8နာရီလျှောက်ထားမြည့်ဥရ 1% ဒီလိုကြာလာလိမ့်မယ်ပြောရင်အမည်ရိုက်ထည့်မယ်မှတ်ပုံတင်ထဲမှာပါတဲ့နာမည်အင်္ဂလိပ်လိုရိုက်ထည့်မယ်ပေါ့နော်မောင်တွေဥတွေကိုတွေမထည့်ဘူးအဖနာမည်အဖေနာမည်ထည့်မယ်ပေါ့နော် okay အဲ့တော့ဥတွေပိုင်းမထည့်ဘူးဒီတိုင်းပဲတစ်ခါလေးတန်းရိုက်ထည့်မယ်ကြာမထည့်မယ်ပြီးသွားလို့ရှိရင်မွေးဖွားသည့်ရက်လနှစ်ထည့်မယ်အဲ့တော့ယူရင်းမယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ဘယ်နှခုနှစ်လဲဆိုတော့ယူလို့ရတယ်โอเคပြီးတော့ရှင်လာကိုရွေးမယ်ပြီးသွားလို့ရှင်ဘယ်နှစ်ရက်ဆိုတော့ရွေးမယ်โอเคဟိုရှောက်တဲ့လူရဲ့မွေးနေ့ကိုရိုက်ထည့်မယ်နော်ပြီးတော့အောက်မှာနိုင်ငံသားစစ်ဆေးကပ်ပြားလားမျိုးသားမှတ်ပုံတင်လားသတနာဝန်ထမ်းလားမွေးစင်းရင်လားကြိုက်တာနဲ့တစ်ခုမဟုတ်တစ်ခုနဲ့သွားလို့ရတယ်အများသောအားဖြင့်တော့နိုင်ငံသားစစ်ဆေးကပ်ပေါ့နော်နိုင်ငံသားစစ်ဆေးကပ်နဲ့သွားတယ်လက်ချက်နဲ့ကိုနိုင်ငံသားအမှတ်ပေါ့။ဘာမြင်းဆောင်လဲ။ Okay နိုင်ငံသားစီစဉ်ကပြအမှတ်တွေပါထည့်တယ်နာမည်တွေပါမှန်လားပြန်စစ်ဓမ္မပုံတွေနဲ့မကိုက်လို့ရှိရင်ပေးမဝင်ပါဆိုလို့ပေါ့နော်အဲ့တော့ပြန်စစ်ပြီးတော့ရှင် add ဆိုတာလေးကိုနှိပ်လိုက် Okay အဲ့တော့ဒီမှာရေးထားတာဒီ second double check ပြန်လို့စလုံးပေါင်းအဖေနာမည်စလုံးပေါင်းမွေးတက်ကြဲဒီချာလေးပြန်ကြည့်ရရင်ကြာမရသေးဘူးဆိုလို့ရှိရင် remove ပြန်လုပ်ဒါမှမဟုတ် edit ပြန်လုပ်လို့ရတယ်နော် edit ပြန်လုပ်လို့ရတယ် remove ပြန်လုပ်လို့ရတယ်remove ပြန်လုပ်လို့ရတယ်နော်ဒီမှာတော့ရပြီဆိုလို့ရှိရင် finish and save ကိုနှိပ်ပဲပေါ့နော်မရသေးဘူးဆိုလို့ရှိရင်တော့မရဘူးဆိုရင် remove ပြန်နှိပ်မအပနိုင် add နော်ဒါဆိုလို့ရှိရင်မှန်သွားလိမ့်မယ်ဒီချာတော့ပြန်စစ်ရပြီဆိုရင် finish and save ဆိုတာလေးကိုနှိပ်မယ် okay အဲ့တော့ဒီမှာဒီဥစ္စာယူသွားမှာပေါ့နော် passport ပုံသွားတဲ့ passport ရုံးသွားတဲ့ခါကျရင်ဒီဥစ္စာယူသွားရမယ်ဒီမှာ print ထုတ်မှာလားဘာလုပ်မှာလဲသူမေးလိမ့်မယ်ဒါကို print ထုတ်မယ်ဘာလုပ်မလဲမေးမယ်ပေါ့နော်မေးတော့အဲ့တော့ email ရှိလေ email ထည့်ပြီးတော့ကို email တွေကိုထည့်လို့ရတယ်ပေါ့နော်အဲ့တော့ဒီမှာတော့ email နဲ့တော့မပြတော့ဘူးအဲ့တော့ print ထုတ်မယ် print ထုတ်မယ်ဆိုတော့ကိုက printer မရှိလေဒီထဲမှာ PDF file print ထုတ်လို့ရတာရှိရဲအဲ့တော့ PDF file ထုတ်ထားမယ်ပေါ့အဲ့တော့ print ဆိုတာလေးကိုနှိပ်လိုက်မယ်ဒီမှာ option 360မှာ CSPDF ဆိုတာလေးရွေးလို့ရတယ်ဒါလို့မရှိဘူးဆိုလို့ရှိရင်လည်းMicrosoft PDF တို့ဘာလို့ရွေးထားတာရှိရဲအဲ့ကောင်နဲ့ထုတ်လို့ရတယ်နော်ဒီတစ်ခုပဲ portrait ပဲ A4 နဲ့ထုတ်မှာပေါ့နော် okay default ပဲထားမယ် background graphic လေးပါထည့်လိုက်မယ်ပြီးတော့ save အဲ့ဆိုရင်ဒီ desktop ပေါ်မှာ save မယ်passport appointment ဆိုပြီးတော့ save လိုက် okay ဒါဆိုလို့ရှိရင် save ပြီးသွားပြီဘယ်မှာရှိမလဲဆိုလို့ရှိရင်ဒီ desktop ပေါ်မှာ passport appointment ဆိုပြီးရရှိဒီမှာတွေ့ပြီ okay ဒီမှာဒီ file လေးရှိမယ်နော် passport appointment ဆိုပြီးဒီ file လေးရှိမယ်အဲ့တော့ဒီ file လေးဖွင့်လိုက်လို့ရှိရင်ခုနကဒီ appointment file လေးရပြီအဲ့ဥစ္စာလေးကိုယူပြီးတော့တွားပြီးတော့လက်မှတ်လျှောက်တဲ့အခါမှာသုံးရမှာနော်ဒါကဒီကွန်ပျူတာမှာဒီ passport လျှောက်တဲ့ passport online booking လုပ်တဲ့ဟာလေးကိုဝင်ရပေးတာပါအဲ့တော့မတွားဘူးဆိုလို့ရှိရင်တော့ဘယ်လိုအကျိုးသက်ရောက်မှုရှိလဲမသိဘူးပေါ့နော် cancel ပြတ်သွားတယ်ဆိုလို့ရှိရင်တော့ကို cancel လုပ်နိုင်တဲ့နေ့ပဲကိုappointment လုပ်နိုင်တဲ့နေ့ပဲတွားဖို့
အကြံပေးချင်ပါတယ်နော်။ ဒါကတော့ဒီ online passport booking ကို online ကလုပ်တဲ့ပုံလေးကိုပြပြပေးတာဖြစ်ပါတယ်။ online booking လုပ်ပြီးသွားလို့ရှိရင်ကိုယ့်ရဲ့ info ကိုပြန်ကြည့်တဲ့ပုံလေးကိုပြပြပေးမှာပါ။ Okay ပထမဆုံးဒီ online booking လျှောက်တဲ့နေရာမှာပဲနော်။နေရာမှာပဲအမှ view booking info စာလေးကိုတစ်ချက်နှိပ်လိုက်မယ်။ Okay ဒီနေရာစာ web page လေးကိုရောက်သွားမယ်နော်။ဒီမှာကို info စစ်ချင်တဲ့နာမည်နဲ့မှတ်ပုံတင်နံပါတ်နဲ့ထည့်ပြီးသွားရင်လုံခြုံရေးကုတ်ပေါ့နော်ဒီသူပေးထားတဲ့စာလေးကိုထည့်ပြီးသွားရင် view info စာလေးကိုနှိပ်လိုက်မယ်ဒါဆိုလို့ရှိရင်တော့ကိုခုနကတင်ထားတဲ့အချက်လက်ကိုရပါပြီပြန်ကြည့်လို့ရတယ်ပေါ့နော် view info ဘယ်လောက်တင်ထားတာရှိလဲဆိုတာစာရွက်ပျောက်သွားတာပဲဘာဖြစ်ဖြစ်ဒီမှာ info ပြန်ပြီးတော့ကြည့်လို့ရပါတယ် Okay ဒါလေးကတော့ဒီ booking အချိန်ကိုပြန်ပြောင်းလျှောက်ချင်တာပေါ့နော်အဲ့ဒါလေးကိုပြောပြပေးမှာဖြစ်ပါတယ်ပထမဆုံးလျှောက်ထားလိုက်တဲ့အချိန်ကိုမလိုချင်တော့ဘူးပထမဆုံးမှာကျွန်တော်တို့က8နာရီလျှောက်ထားလိုက်တယ်အခုက9နာရီကိုပြောင်းလျှောက်ချင်တယ်ပေါ့နော်လျှောက်ချင်တယ်ဆိုလို့ရှိရင်အရင်အတိုင်းပဲဒီ web page စာမျက်နှာကိုသွားအရင်ရွေးခဲ့တဲ့လျှောက်ထားရန်ဆိုတာကိုနှိပ်ပေါ့နော်အရင်ရန်ကုန်ကျန်တဲ့ date တွေအရင်အတိုင်းပဲလျှောက်တဲ့အတိုင်းပဲပြန်ရွေးအရင်က8နာရီတို့လျှောက်တာအခု9နာရီပြောင်းလျှောက်လိုက်တယ်ပြီးတော့လုံခြုံရေးကုတ်ရိုက်ထည့်မယ်next ဆိုတာလေးနှိပ်ပြီးတော့သွားမယ်ရပြီဆိုရင်ခုနကပထမလျှောက်တဲ့အတိုင်းပဲဒီနာမည်တွေ free နာမည်ပြီးသွားရင်မွေးသက် grade ဒါတွေကိုရွေးပြီးတော့ထည့်မယ်ပေါ့နော်သူပေးထားတဲ့ drop down list ကနေပြီးတော့ရွေးပြီးတော့ထည့်မယ်ပြောရင်နိုင်ငံသားစီစဉ်ကတ်ဗာမြင်းဆောင်လဲခုကတ်ကဗာလဲနံပါတ်ရိုက်ထည့်ပြီးသွားရင် add ဆိုတာလေးနှိပ်လိုက်မယ် okay အဲ့တော့ဒီမှာတစ်ချက်ပြန်စစ်မှန်လားမမှန်လားပြန်စစ်နိုင်ငံသားစီစဉ်ကတ်မှားနေဆိုလို့ရှိရင်ပြန်ပြီးတော့ edit လုပ်ပြီးသွားရင်ကိုထည့်ထားလေးကိုပြန်ပြီးတော့စစ်ချက်ပြန်ပြီးတော့ check in လုပ်ပေါ့နော်မှားနေလားမှားနေ edit လုပ်မယ်တင်းနဲ့နှစ်နဲ့မှားနေတယ်ပေါ့အဲ့ဒါဆိုရင်ချက်ပြန်ရိုက်ထည့်ပြီးသွားရင် add ဆိုတာလေးလုပ်လိုက်မယ်ရပြီဆိုလို့ရှိရင်တော့ channel ဟာတွေပြန်လိုက်စစ်အောင် okay မှန်သွားပြီဆိုလားမှန်သွားပြီလားတစ်ချက်စစ် finish and save ဆိုတာလေးကိုနှိပ်လိုက်မယ်ပြီးသွားလို့ရှိရင် okay ခုနကနဲ့မတူတာဒီမှာအတည်ပြုချက်ပေါ်လာမယ်ပထမလျှောက်ထားတဲ့ရက်စွဲရှိရဲအဲ့ဒါကိုအခုပြောင်းလျှောက်မှာလားပေါ့နော်တကယ်လို့ပြောင်းလျှောက်မယ်ဆိုရင် yes မလျှောက်ဘူးဆိုရင် no ပေါ့ကျွန်တော်တို့ကပြောင်းမှာဆိုတဲ့အတွက် yes ကိုပဲနှိပ်လိုက်မယ် okay save ဆိုပြီးတော့ပြသွားလိမ့်မယ်ပထမပြောင်းထားတဲ့ရက်ချိန်မရှိတော့ဘူးခုနောက်ပြောင်းလိုက်တဲ့ရက်ချိန်မရှိတော့တယ်အရင်ကလိုပဲ PDF အဖြစ်နဲ့ print ထုတ်လိုက်မယ် save PDF အနေနဲ့ print ထုတ်လိုက်မယ် passport appointment changing ဆိုပြီးရေးပြီးတော့ save လုပ်လိုက်မယ်အဲ့ဥစ္စာလေးက desktop ပေါ်ရောက်သွားပြီပေါ့နော်ဒီနည်းနဲ့ပြန်ပြီးတော့ကိုရက်ကိုလည်းမကြိုက်လို့ရှင်ပြန်ရွေးပြီးတော့ချိန်လို့ရပါတယ်ဒါကတော့ဒီ online booking လုပ်တဲ့နည်းလေးကိုချိန်တဲ့နည်းလေးကိုများပေးခဲ့တာဖြစ်ပါတယ်ကြည့်ပေးတဲ့အတွက် thank you ပါ like and share လည်းလုပ်ပေးနိုင်ပါတယ် thank you ပါကြည့်ရှုပေးတဲ့အတွက်ကျေးဇူးပါ comment မှာလည်းမှတ်ချက်ရေးခဲ့နိုင်ပါတယ် like and subscribe လည်းလုပ်ပေးခဲ့ပါဦး thank you ပါ